ဟယ်လိုမင်္ဂလာပါရှင်ဒီနေ့ဗီဒီယိုကလူကြီးလူငယ်အားလုံးအတွက်ကောင်းမွန်တဲ့ရယ်လေးရှင်းရှစ်တစ်ခုကိုတိစောက်ဖို့ရှာလိုအပ်တဲ့အချက်နှစ်ချက်ကိုမျှဝေကြပါတယ်ကျွန်တော်တို့စိတ်ပညာမှာလေးတဲ့ရယ်လေးရှင်းရှစ်တွေအရာလူတယောက်ကပျော်ရွှင်တဲ့ကောင်းမွန်တဲ့ဘဝတစ်ခုကိုတိစောက်ချင်တယ်ဆိုရင်ဒီကောင်းမွန်တဲ့ရယ်လေးရှင်းရှစ်တွေမရှိလို့မဖြစ်ပါဘူး ဘာလို့လဲဆိုတော့လူတယောက်ဘလောက်ပဲအောင်မြင်နေပါစေဘလောက်ပဲပတ်စံနေရှာပြီးချမ်းသာနေပါစေ ကောင်းမွန်တဲ့ဆက်ဆက်ရေးတွေမရှိဘူးဆိုရင်အဲ့လူရဲ့ဘဝကအပြင်းပန်းမှသာသူများတွေကအရင်မိုက်တာပဲဒါပေမဲ့အတွေးထဲမှာ miserable ဖြစ်ပြီးတော့ဆင်းရဲစရာကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နေမှာဖြစ်ပါတယ်ဒီလိုမျိုးလူတွေကိုကျွန်တော်တို့ဘေးပတ်ဝန်းကျင်မှာလည်းအများကြီးကြုံမှုပါတယ်ဒါကြောင့် quality of your life depends on the quality of relationship that you have ဒါကြောင့်မလို့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကိုယ့်အတွက်ကောင်းမွန်တဲ့ relationship တွေတိစောက်ဖို့ရှာကြိုးစားပါလို့ပြောရင်းနဲ့ပရမတ်တစ်ချက်ကိုစကြင်ပါတယ်အဲ့ပရမတ်တစ်ချက်ကတော့ for you to have a better relationship you have to pay 100% attention ဒီနေရာမှာ attention ဆိုတာလေးကို emphasize လုပ်ချင်ပါတယ်လူတိုင်းလူတိုင်းကကိုချစ်တဲ့သူကိုနဲ့ relationship ရှိတဲ့သူရဲ့ တရားရဂိုင်းတော့အာယုံစိုက်တာကိုခံစားကြပါတယ်အဲ့လိုခံစားရမှသာလေရင်သူတို့တွေကလည်းပျော်တယ်ဒါပေမဲ့အခုခေတ် internet ခေတ်မှာလူတွေတရားနဲ့တရားအာယုံစိုက်ဖို့ဆိုတဲ့အကိစ္စကပြဿနာအကြီးကြီးဖြစ်လာတယ်ဘာလို့လဲဆိုတော့လူတွေကအာယုံစိုက်နိုင်တော့တစ်ချိန်လုံးဒီ phone ပေါ်မှာပဲအာယုံနေများပြီးတော့ကိုယ့်နဲ့စကားပြောနေတဲ့သူကိုယ့်ရဲ့အိမ်တော်ဘက်ကိုယ့်ရဲ့ချစ်သူရေးသားကိုမိဘတို့တောင်မှစကား 5 မိနစ်တောင်မှတေချာကြအောင်မပြောနိုင်ဘူးဒီ phone မသုံးမနဲ့အကြမ်းမလို့ကျွန်တို့တွေကကောင်းမွန်တဲ့ so you have to change that ဟိုအပြင်မှာမြင်နေရတဲ့တကယ်ချင်းတွေအားလုံးစုပြီးသမင်းစားကြတယ်ဒါပေမဲ့အကုန်လုံးကဖုန်းပေါ်မှာပဲကြီးစားတွေတယောက်တယောက်ချင်းတွေအတွေ့ရတယ်ဒါပေမဲ့နှစ်ယောက်သုံးကဖုန်းပဲတလိနေကြတယ်စဉ်းစားကြည့်ပါကိုကဒီလူကိုချစ်လို့ကိုသူနဲ့ relationship တကူတိစောက်ဖို့ရှာအတွက်ဆုံးဖြတ်ထားတယ်ဒါပေမဲ့ကိုချစ်လို့ပါဆိုတဲ့ရေးစားထားတဲ့သူကိုအဲ့7 မိနစ်လေးတောင်မှသူတို့အာရုံစိုက်ပြီးစကားပြောနိုင်လို့ဆိုရင် why are you doing this ဒါဆိုရင် relationship ထားမနေနဲ့တော့အိမ်တော်လည်းပြုတ်မနေနဲ့တော့ဘယ်လောက်လေးမှအာရုံစိုက်ပြီးနိုင်လို့ဆိုရင်ဟုတ်တယ်မလားဒါကြောင့်မလို့ကျွန်တော်တွေအကုန်လုံးကပြုတ်ပြင်ဖို့အရေးကြီးပါတယ်နောက်ခါအပြင်ထွက်တယ်ဆိုရင်စူးစမ်းပြီးတော့ phone မသုံးပါနဲ့ဖြစ်နိုင်ရင်တယောက်တစ်ယောက်ထမင်းတူတူသွားစားဖို့ရှာနှစ်ယောက်သုံးဖုန်းနဲ့အိမ်မှာထားခဲ့ပါဒါမှမဟုတ်လည်းတယောက်တစ်ယောက်လမ်းလျှောက်ထွက်တယ်နှစ်ယောက်သုံးဖုန်းနဲ့အိမ်မှာထားတယ်အစကားပြောစရာရှိတဲ့အချိန်ကြရင်တယောက်မျက်နှာတယောက်တစိမ့်စိမ့်ကြည့်ပြီးတော့မှတရားရဂိုင်းနှုန်းအာယုံစိုက်ပြီးတော့ကောင်းမွန်တဲ့ relationship ကိုတိစောက်ပါလို့ပရမတ်တို့တစ်ချက်ကနေပြီးတော့မျှဝေခြင်းနဲ့အန်ဒုတိယတစ်ချက်ကတော့ appreciation တန်ဖိုးထားခြင်းနဲ့ကိုတန်ဖိုးထားတာကိုဖော်ပြတတ်ခြင်းဖြစ်ပါတယ် လူတိုင်းလူတိုင်းကတန်ဖိုးထားတာကိုခံစားခြင်းနဲ့ဒါပေမဲ့ကျွန်တော်တို့က relationship မှာပဲပြဿနာဖြစ်နေလဲဆိုတော့လူတွေကတယောက်ကိုတယောက်အစာပိုင်းမှာတော့တန်ဖိုးထားရတယ်ဒါပေမဲ့တွဲလာတာကြတဲ့အချိန်အိမ်အောင်ကြလာတဲ့ကြတဲ့အချိန်ကြတော့တန်ဖိုးထားဖို့နေတဲ့တာ complain နေပဲတနေကုန်ထိုင်တက်နေကြတယ်အဲ့ according to the study တစ်ခုအရာ 80 ရာခိုင်နှုန်းသောမိသားစုအတွဲတွေအိမ်အောင်ဘက်တွေကအိမ်အောင်ကွဲတယ်ချစ်သူရေးစားကွဲတယ်ဘာလို့လဲဆိုတော့တယောက်ကိုတယောက် appreciate တန်ဖိုးထားခံရတယ်လို့မခံစားရတဲ့အတွဲကွဲကြတယ် so you need to show them how grateful you are and ကိုကသူတို့ဘလောက်တန်ဖိုးထားကြောင်းပြီးရင်ကိုကသူတို့ဘလောက်ကျေးဇူးတင်ကြောင်းကိုပြောတဲ့ဖို့ရှာအရေးကြီးတယ်။အခါလေကြိုက်လူအများစုအမလုပ်တာကသူတို့ကိုလက်ဆောင်အချီးဝယ်ပေးမှကျေးဇူးတင်တယ်ချစ်တယ်ဘာဖြစ်တယ်ဆိုပြီးတော့ဖော်ပြတယ်အဲ့လိုမျိုး လုံးလို့မရပါဘူးရယ်လေးရှင်းရှင်းဆိုတာကသူတို့ကိုယ်ပေါ်မှာလုတ်ပေးနိုင်တာကိုပဲကိုကထိုင်ဆောက်ပြီးတော့ကျေးဇူးတင်တယ်ဆိုရင်အိမ်မှာလုံးသမားခံနိုင်တယ်မချမ်းသာပါဘူးဒါပေမဲ့ကျွန်တော်ကဆက်ဆက်ရေးမှာဆိုရင်သူတို့ကိုလုတ်ပေးနိုင်တာရှိရှိလုတ်မပေးနိုင်တာရှိရှိ you have to appreciate the good and the bad သူတို့ကောင်းတာလဲကိုကတန်ဖိုးထားမှာဖြစ်သလိုမျိုးသူတို့ကိုယ်ပေါ်မှာစိတ်ညစ်အောင်စိတ်ဆိုးအောင်ဒုက္ခရအောင်လုပ်တဲ့ဥစ္စာတွေကိုလည်းကိုကတန်ဖိုးထားတတ်ဖို့ရှာအရေးကြီးပါတယ် ဘာလို့လဲဆိုတော့ကိုကလည်းမပြည့်စုံတဲ့သူတယောက်၊သူကလည်းမပြည့်စုံတဲ့သူတယောက်။ဒါပေမဲ့နှစ်ယောက်သုံးက relationship တကူတိစောက်ဖို့ရှာဆုံးဖြတ်ချက်ချထားတယ်ဆိုရင်တယောက်ကိုတယောက်ကောင်းတာရောဆိုးတာရောလက်ခံပြီးတော့တန်ဖိုးထားတဲ့ရမယ်။ပြီးရင်တန်ဖိုးထားကြအောင်ဖော်ပြရမယ်။ဘယ်လိုဖော်ပြမလဲ။ဘယ်လိုဖော်ပြမလဲဆိုတော့ကိုကသူတို့စူးစမ်းတဲ့အရာသူတို့ကောင်းတာလေးရှိရဆိုလဲခဏခဏတဖို့ကပြောပြီးဩယောက်ျားရဲ့အလုပ်စူးစမ်းတာအရန်ဟိုကျမကအကုန်ယူပါတယ်။အမျိုးသားကလည်းကိုမိမကိုမင်းတာသမီးတွေကိုထိန်းသိမ
ပြော ပေး တယ် ချစ်သူ ရေး သား ရေ ဆိုလဲ ကို ရေး သား ကသူ များ ရေ လို့ မဟုတ်ဘဲနဲ့ ကို ကို အာယုံ ဆိုင်တယ် ဆိုရင် ကို ကအဲ့ အာယုံ ဆိုင်တဲ့ အကြောင်းလေးကို
เจซุติญจองตะโมทาจองโอพ่อว่าเปียวตะโพชะอะเยจีบาเดดัมมะตาลินจนเรายะก้าวมุนเนี่ยรีเลชั่นชิพติโอดีช่องไหนมาဖြစ်ပါတယ်ဆိုဒီဗီဒီယိုပြန်ပြီးတော့ချက်လိုက်ရမယ်ဆိုရင်ကျွန်တော်တို့ကောင်းမွန်တဲ့ဘဝတစ်ခုတည်ဆောက်ဖို့ရှာအတွက်ကောင်းမွန်တဲ့ relationship you will never have a good life အဲကြောင့်ဒီဗီဒီယိုကပြောခဲ့တဲ့စကင်တစ်ခုဖြစ်တဲ့သူများကိုအာရုံစိုက်တတ်တဲ့အရာ giving 100% attention နဲ့ပြီးရင် appreciate ဖြစ်တဲ့ဟာတန်ဖိုးထားတဲ့စကင်တစ်ခုကိုကိုယ့်ရဲ့အိမ်တော်ဘက်ဘက်ဖြစ်ဖြစ်ကိုယ်ရည်စားကိုယ်မိတ်ဆွေတကယ်ချင်းကိုယ်မိသားစုတွေကိုအချက်နှစ်ချက်ကိုသုံးပြီးတော့ချက်ချင်းပဲဆောင်ရွက်လိုက်ပါလို့ပြောရင်းနဲ့ဒီဗီဒီယိုဒီမှာပဲဆုံးသက်ချင်ပါတယ်